ကျန်ခဲ့တဲ့ကြီးခဲ့တဲ့ကားတွေတဲ့ကိုဒီကားရဲ့အိုက်တင်လေးอ่ะပေါ့နော်ပိုကောင်းတယ်လို့ထင်တယ်မစားလေးလေ အဲ့လို့လဲဆိုတော့သူအကယ်ဒမီရတဲ့ကားမှာလဲတော်တော်ကောင်းတယ်ဒါပေမဲ့အခုဒီအမုန်းထဲမှာပိုကောင်းတယ်တားရီတွေကရော့ရဲပျော့ပြဲနေရပဲရွှဲနေသူ့ရဲ့အိုက်တန်အလှုပ်အိုက်တန်ဟောအလှုပ်လှုပ်ရတာဆိုတော့စင်းရဲတဲ့အခန်းကနေရိုးရိုးတားတားနဲ့ပေါ့နော်အဲ့လိုမျိုးလှုပ်ရတာဆိုတော့ပွင့်နေရပေါ့နော်သူ့ရဲ့အိုက်တန်ပွင့်နေရ အစပြုတ်ပြာပိုတိတာပိုကြီးပိုရလာလေဂါနီယာဘရိုက်ကိုလေးဗီတာမင်စီဘူစတာစီရနေစုံလုံးဝစိတ်ပူစရာမလိုတော့ပါဘူးဗီတာမင်စီအစသုံးဆယ်စွာအကြောင်းအစပြုတ်ပြာမိမိတင်းရရောချပေးနိုင်ပါတယ်ဂါနီယာဘရိုက်ကိုလေးဗီတာမင်စီဘူစတာစရဘိုင်ဂါနီယာနက်ချရယ်လီ ကားမှာပါဝင်တဲ့သူတွေအကုန်လုံးကသူ့နေရာလေးနဲ့သူအကုန်လုံးနေရာရချတယ် အဲ့ဆိုအခုမင်းသမီးနှစ်ယောက်ပေါ့နော်မိုးဝေကိုနဲ့ခင်ဝဲဝါဆိုရင်လဲသူတို့လဲအဲ့လိုပဲပေါ့သူ့နေရာနဲ့သူပဲလေလှုပ်ဆောင်ချက်တွေရှိကြတယ်ပေါ့တောင်တစ်ယောက်တော့အိုက်တင်နေတော့မတူကြဘူးနောက်ခင်ဝါလေးဆိုရင်လဲကျန်ခဲ့တဲ့ကြီးခဲ့တဲ့ကားတွေတဲ့ကိုဒီကားတွေကအိုက်တင်လေးอ่ะပေါ့နော်ပိုကောင်းတယ်လို့ထင်တယ်မစားလေးလေအဲ့လိုလဲဆိုတော့သူအကယ်ဒမီရတဲ့ကားမှာလဲတော်တော်ကောင်
ပွင့်နေရပါတော့သူရဲ့အိုင်တမ်ပွင့်နေရပါဟုတ်ကဲ့အဲ့တော့တော်တော်လေးကိုကောင်းပါတယ်တားရီတွေကရော့ရဲပျော့ပြဲနေရပဲစမလို့လမောင်းလေးတွေကြက်လက်ပြီးလာမနေရွှဲနေအကုန်လုံးကအဲ့ဒီကားထဲမှာဟာငါလည်းငါနေရငါကောင်းအောင်လုပ်မယ်သူလည်းသူနေရနဲ့သူကောင်းအောင်လုပ်မယ်ဆိုပြီးတော့အဲ့လိုမျိုးစိတ်တရားလေးဖြစ်နေကြတာအဲ့တော့အကုန်လုံးဒီကားထဲမှာပဲအကုန်လုံးဒီတေးဥဆောင်တွေအကုန်လုံးကမူးထည့်ထားတဲ
ตรงนี้กูก็รออกูปอนเนาะ15เนี่ยปอนเนาะ15เนี่ยนาพี่รอตูกูมาดาพระมองซงกานี่เนี่ยเปลี่ยนเวลาราปอนเนาะบาเฟียตูเนี่ยลีเนี่ยเนี่ยยะเรนาพี่รอตูเยการ์เตอร์เนี่ยตูเยไซยงเนี่ยตะแท้ๆจ๋าเรอะราจังอกงลงอ่ะเลยฉิดจ๋าเรอซอๆสุบิ๊ดอลิตะคาเรตูเปลี่ยนพี่รอดาดินุปัญญามาเปลี่ยนชินตันตัวราปอนเนาะไอ้ตัวอ้ายวันตาเรโกตาอีรุตูอ่ะถุยรุคิกะปอนเนาะหุ สรุปคนนี้เนี่ยแหละตุยแกอ่ะแต่แม้คนนี้เนี่ยเราตั้งไม่ส่งเพียบผู้ปอนเนาะกูหลุมอยู่ปอนเนาะเปลี่ยนพี่รอหัวผิดตาตุยแกกันเตียบ่เลยกันเตียกันกลางเนี่ยหลุแล้วขอเลยปออะแล้วจีนะป่าเลยครับปะดูโปสับแช่กวยเมลุแล้วแหละเซมมาป่าวเนี่ยไปป่าวเลยตะกันป่าวเนี่ยบาไปหลุไปป่าวเลยสรุปไอ้โกเอ็งโหไล่ล่ะนี่ไล่ล่ะได้คาจารอกูว่า นิมยันเอาเอสเนปเป็นไหมเนี่ยอะไรอย่างเปลี่ยวไล่ได้เปลี่ยวไล่ได้ใช่ไหมตัวเชียงกูมาหน้าจีบีรอไอ้เนี่ยเดียร์เชียงมาหมาเลยไม่มาเลยไม่มาเอ้ยตัวเราตู้เย่หัวบ่เนาะตู้เย่เชียงเนี่ยจะนุ่งนุ่งเพลียนี่มาบอกไอ้มามาตัวนี่บีรอเป้าเนี่ยเปลี่ยวไล่ได้ขามาว่าอ่ะส่งมาที่อยู่บ่เนาะบีรอส่งเปลี่ยนบีรอเปลี่ยวไล่ได้ขามาเราโก้โก้เย่เนี่ยผู้ที่อะบ่เนี่ยผู้ที่อะไอ้ฮะพลาสต้าเนี่ยถูตัวเราเลยเป้า
long tower. Do it so be a booty long tower at Mazali or any one. Who I get a Mazali as on it or canana like bono. Tibian cane jaita like made as over and she get it by a cap, you know, little well on Nala Dabo, a bit of my say yaita. Earlier on Matiava. အဲ့ချေဦးကိုယူယူမှုမှုချက်နေမိတာကွာမြန်မာတာမြန်မာတာဟောင်းရဲ့ဝါဇာလေးဝါဇာလေးကိုလည်းလာပြီးတော့မေးချတယ်အင်းအဲ့လိုမျိုးဝတ်တုတ်ကိုညီစမ်းမအောင်နဲ့စင်းစားလဲလုတ်ပါအောင်နဲ့ငယ်ငယ်ကြောင့်မင်းမိပေါ့နော်ညရဲ့ဒီဆိုတဲ့အစင်နဲ့ပေါ့နော်သူတို့လိုမျိုးပေါ့နော်ဟိုညီနေနာတို့ကစင်းရဲ့လေစင်းရဲ့ပြီးတော့ပေါ့နော်ရုပ်ရည်ဆိုလဲအဲ့လိုမျိုးပေါ်ဝတ်တုတ်ကြီးဟာပ
ခု interview မှာမလို့တခါတည်းရှင်းပြလိုက်တာပေါ့နော်အဲ့လိုမျိုးတေးဥဆောင်နေအကုန်လုံးကအဲ့ကိုဗစ် ကြောက်တဲ့အတွက်အဲ့လိုမျိုးစားရနေဝလာကြတယ်။ကိုကတော့မင်းမီးနေရာတေးဥဆောင်မှာမလို့ကိုကချပြတဲ့သူကမချပြဖက်နဲ့ရိုက်လိုက်တယ်ပေါ့လေ။ဒါပေမဲ့လဲသူတို့ကငယ်ချစ်တွေကိုအဲ့ကားထဲမှာလေငယ်ချစ်ငယ်ချစ်ဆိုတော့တခါတခါကျတော့တန်ရောစင်နေချစ်ခဲ့တဲ့အချစ်တွေနဲ့ကပေါင်းဆက်ပြီးတော့ပေါ့နော်အဲ့လိုမျိုးဒါဝပြီမဲ့လဲအဲ့လိုမျိုးဘာမှမကြည့်တော့လာတာမသိပါဘူးဟုတ်။အဲ့တော့မဆာလေး
bono ta shai ku kwin ya de ka li bono ho di ka li o da ko wan ya le di niya li ya mat sa li ne lite de so pi do da niya pe de atwa bono di lo myo shai phit de atwa ko wa ro da wo blu pyo am le nya ye di ye character le win ne atwa bono chin net de paritat de atwa le atit san phit twa lai me lo tin ne da mai khin sai chaung mo mong cha bo we bono pyo chin ma de